မင်္ဂလာပါခင်ဗျာကျွန်တော်တို့မြင့်မော် electronic နဲ့ engine နဲ့ပူးပေါင်းပြီးတော့ promotion ရဲ့အခုစီစဉ်ထားတဲ့ဆိုတဲ့သတင်းကောင်းလေးကိုလူချင်းမင်းတို့ကျွန်တော်တို့အတိပေးလိုက်ပါတယ်ကျွန်တော် promotion လေးမှာရောင်းချမဲ့ TV ရတော့အမျိုးအစားတော့ LG အမျိုးအစားဖြစ်ပါတယ်ရောင်းချမဲ့လက်မဆိုင်ကလည်းအထူးဈေးနဲ့ကိုကျွန်တော်တို့9ရက်လောက်အတွင်းကိုလက်မဆိုင်တစ်မျိုးနဲ့ပဲရောင်းမှာဖြစ်ပါတယ်ဆိုတော့အဲလက်မဆိုင်ကတော့ကျွန်တော်43လက်မဆိုင်ဖြစ်ပါတယ်43လမ LED Full HD Digital T2 စနစ်ပါဝင်တဲ့43လမ TV ဖြစ်ပါတယ်ဆိုတော့ model number က43LM9500ဖြစ်ပါတယ်ခင်ဗျာဒီ43LM9500ကတော့ကျွန်တော်တို့အခုနောက်ဆုံးထွက်တဲ့ series ဖြစ်ပါတယ်နောက်ဆုံးထွက်တဲ့ဆိုတာကလည်းကျွန်တော်တို့2020ပေါ့ဒီ2020မှာတော့ကျွန်တော် model အသစ်မထွက်သေးပါဘူးသူကတော့2019နောက်ဆုံးလမှာထွက်ခဲ့တဲ့2020ကိုအကျိုးထွက်ခဲ့တဲ့ model ဖြစ်ပါတယ်ဆိုတော့ DTV ကိုကျွန်တော်တို့ရခင်ရောင်းနေတဲ့ဈေးဒီ38,900ဖြစ်ပြီးတော့ယခုရက်ပိုင်းမှာဝယ်မယ်ဆိုရင်တော့ကျွန်တော်အရန်ကို Amazing Brand ဖြစ်တဲ့32,900နဲ့ရောင်းချမှာဖြစ်ပါတယ်32,900နဲ့ရောင်းချမှာဖြစ်ပါတယ်43လက်မှာပါခင်ဗျာဒီ43လက်မှာရဲ့ကျွန်တော်တို့ဖွဲ့စည်းတည်ဆောက်မှုနဲ့ review လေးကိုလည်းကျွန်တော်တို့အခု test လုပ်မှာဖြစ်ပါတယ်ကျွန်တော်ညီလေးတွေက test လုပ်ဖို့အတွက်အစင်းင်းဖြစ်နေပါပြီဟုတ်ကဲ့ကြည့်လိုက်ကြရအောင်နော်အာရုပ်ထွက်ကတော့အရန်ကိုလမ်းပါတယ် Full HD ရဲ့အရသာကိုအကုန်အပြည့်အဝပေးဆွနိုင်တဲ့ TV ဖြစ်ပါတယ်ညီလေး play လေးလုပ်ပေးပါညီအတန်းလေးနည်းနည်းကြည့်ပေးပါဦးအတန်းကလည်းသူက speaker က 20W ဆိုတော့တော်တော်ကျန်တဲ့အထဲမှာပါတယ်ပေါ့နော် 20W ဆိုတော့ဟော left right ကိုတစ်ဖက်က 20W စီပါတော့နောက်တစ်ခုက DTV ဒီသူကအဓိက LED တခုမှအရေးကြီးဆုံးစိတ်ပိုင်းဖြစ်တဲ့ panel ပေါ့ panel ကိုသူက IPS panel သုံးထားပါတယ်ဆိုတော့ IPS panel ဒီအခြားမျိုးစားတွေမှာကျတော့ soft panel သုံးတယ် NG ရဲ့ကိုပိုင်နည်းပညာ IPS panel ဖြစ်တဲ့ကြောင့်သူကဒီ panel ကိုအဓိကအရန်ကိုသူကခန့်နိုင်ပါတယ်ဆိုတော့အခြား TV ဆိုရင်အခုလိုမျိုး panel ကိုတွားရလဲလို့ရှိရင်ရေတွေကွက်ကုန်ရောပေါ့နော်ညာနည်းနည်းပြင်းလိုက် panel ကွဲသွားရောပေါ့ဆိုတော့ LG မှာအဲ့လိုပြဿနာမျိုးမရှိပါနဲ့ရိုက်ပြပါနေနေချင်းတင်းတင်းနေချင်းပေါ့ကိုယ်ရင်တော့ကြောက်ရမယ်နော်လက်ကစား so ပြီးရင်ကျွန်တော်တို့ video line input တွေ video line input တွေဆိုလို့ရှိရင်လည်းကျွန်တော်တို့က HDMI ဆိုလို့ရှိရင်ကျွန်တော်တို့က12ပါမယ် HDMI 12ပါမယ်နောက် digital antenna T2 စနစ်ပါမယ် digital antenna T2 စနစ်ပါမယ်သူကတော့ကျွန်တော်တို့ T2 line တွေကြည့်မယ်ဆိုရင်တော့ internet နဲ့ချိတ်ဆက်မယ်ဆိုရင် free line 38 line လောက်ကြည့်လို့ရမယ်ခင်ဗျာနောက်တစ်ခုကကျွန်တော်တို့ component သုံးလို့ရမယ် component ဆိုတော့ကျွန်တော်တို့ဝါဖြူနီကျိုးသုံးလို့မျိုးပဲဒါပေမဲ့သူက9ပင်သုံးရတယ်သူကရုပ်ထွက်ကဝါဖြူနီကျိုးသုံးပင်ထက်ကိုပိုပြီးကောင်းတယ်ပေါ့နော်နောက်တစ်ခုကဝါဖြူနီကျိုးသုံးဖို့အတွက်လည်း audio video line input ပါမယ်ဒါ audio input နောက်တစ်ခုကကျွန်တော်တို့ကဒီ USB အပေါက်ပါမယ်အဲ့ဒီ USB အပေါက်မှာကျွန်တော် external hard disk နဲ့မှာရုပ်ရှင်ထည့်ပြီးတော့ external hard disk နဲ့လည်းချိတ်ဆက်သုံးလို့ရမယ်အာနောက်တစ်ခါ USB မှာလည်း video file ထည့်ပြီးတော့သုံးလို့ရမယ် digital T2 ပါမယ် okay ဆိုတော့ line လည်းတော်တော်စုံပါတယ် panel လည်းကောင်းတယ်ပေါ့နော် panel လည်းတအားကောင်းတယ်နောက်တစ်ခုကကျွန်တော်ဒီပစ္စည်းက LG ရဲ့ official ready one year ပါတဲ့အတွက်ကြောင့်ကျွန်တော် LG service center မှာပထမဦးဆုံးတစ်နှစ်ပစ္စည်းပို့လက်က free လာရောက်ပြုပြင်လို့ရပါတယ်တစ်နှစ်ကျော်သွားရင်ရောတစ်နှစ်ကျော်သွားလို့ရှိရင်လည်းမင်းစီတို့သုံးမိနစ်ကာလပတ်လုံးကျောင်း AG service မှာလာရောက်ပြုပြင်လို့ရပါတယ်ခင်ဗျာ။ spare part အတွက်ကောင်းတဲ့ထည့်စရာမလိုပါဘူး။အများနဲ့ရှိပါတယ်။နောက်တစ်ခုကသူက auto mode မြန်မာနိုင်ငံနဲ့ kait match ကတော့ auto mode ပါပါတယ်။မိအားကြရင်မင်းစီတို့အိမ်မီဝင်130ဒီအကြခံနိုင်ပြီးမိအားများအောင်မယ်ဆိုရင်လည်းမင်းစီတို့အိမ်မီဝင်240ဒီသူက AVR စနစ်ပါတဲ့အခါကျတော့ control လုပ်နိုင်ပါတယ်ခင်ဗျာ။တီးတဲ့ပူပြီးကြနိုင်တယ်တက်နိုင်တယ်ဆိုရင်တော့ save cap လုံးခံသင့်ပါတယ်ပေါ့နော်။ဒါလေးကြံပေးတာပါ။နောက်တစ်ခုက multi system ဆိုတော့ဒါတော်တော်များဒါအကုန်လုံးလည်း multi system ဖြစ်နေပါပြီ။ဆိုတော့ကြိုက်တဲ့ power and DSC စကန်ကြိုက်တဲ့စနစ်မျိုးတွေအားလုံးကိုအသုံးပြုလို့ရပါတယ်။ဆိုတော့ကျွန်တော်တို့အနောက်ဖက်လေးတစ်ချက်တော့ပတ်ကြည့်ကြရအောင်နော်။ဒါနောက်ဖက်က
အိတ်ရှန်ပိုင်ဂျိုးထိုးတာနဲ့ကျွန်တော်အင်တာနာဂျိုးထိုးတဲ့အပေါက်တွေဖြစ်ပါတယ်။အော်နောက်ပြီးတော့ကျွန်တော်အုတ်နိုင်ရန်ကိုကတ်မယ်ကျွန်တော်နိုင်ရန်မှာတိတက်ကတ်မယ်ဆိုရင်လည်းနိုင်ရန်ကတ်ဖို့အတွက်နောက်မှာအပေါက်၄ပေါက်အစင်းစင်းပါရှိပါတယ်ခင်ဗျာ။နိုင်ရန်မကတ်ဖဲနဲ့ကျွန်တော်တို့ TV ကိုကျွန်တော်တို့စတန်ပေါ်ပဲတင်မယ်ဆိုလို့ရှိရင်လည်း TV ခြိတော့တက်ဖို့အတွက်ကျွန်တော်စတန်ပေါ်မှာတင်ဖို့အတွက်ဆိုစတန်နေအစင်းစင်းပါပြီးသားပါခင်ဗျာ။ကျွန်တော်တို့နိုင်ရန်ကတ်မယ် bracket ကတော့မပါဝင်ပါဘူးခင်ဗျာ။ကျွန်တော်တက်တက်အပြင်ရတက်တက်ထက်ဝယ်ပါထက်ဝယ်ရပါမယ်ဆိုတော့ဒါလေးကိုကြိုင်းနေတက်တယ်ဆိုရင်တော့ကျွန်တော်တို့ကငားရက်တွင်မှာပစ္စည်းရှိကုန်တဲ့အထိကိုရောင်းမိမယ်နော်ဆိုတော့ငားရက်ဆိုတော့ငားရက်အထိတော့လုံးနေအောင်စတော့တွေကအရင်အများကြီးမရဘူးအဲ့ဒီအတွက်ကြောင့်ကျွန်တော်တို့စတော့ကုန်ရင်တော့ကုန်တဲ့အချိန်ရက်ပါမယ်ခင်ဗျာအာဒီဈေးကတော့ငားရက်အတွင်းလောက်ပဲကျွန်တော်ရောင်းမှာဖြစ်ပါတယ်ဈေးနှုန်းကရခိုင်ဈေး 38,900 ကိုကျွန်တော်တို့ဒီနေ့ကစပြီးတော့ဝယ်ယူမယ်ဆိုလို့ရှိရင်တော့32,900 တိတိနဲ့ရောင်းမှာဖြစ်ပါတယ်32,900မှာခင်ဗျာဝယ်အားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့အပေါ်မှာဖော်ပြထားတဲ့ဖုန်းနံပါတ်တွေကတစ်စက်ဆက်သွယ်လို့လည်းရပါတယ်ကျွန်တော်ရဲ့ page chat box ကနေလာပြီးတော့ဆက်သွယ်လို့လည်းရပါတယ်ရန်ကုန်မြို့တွင်းမြို့နယ်20ကျော်ကိုကျွန်တော်အခမဲ့ delivery လိုက်ပို့ပေးပါတယ်ခင်ဗျာဟုတ်ကဲ့အားပေးမယ်ဆိုလို့ရှိရင်တော့စီမားတစ်ချက်လာဟိုင်းမင်းပါနော်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ